DBU ကျွန်တော်သင်ချာအိုလံပစ်လေးလာတဲ့သူတွေအတွက်သတိကံရည်တွက်နည်းတစ်မျိုးကိုရှင်းပြမှာဖြစ်ပါတယ်အဲဒီဗီဒီယိုတော့ဒါအဓိကတော့ကျွန်တော်တို့ event နဲ့မှာလို့ခေါ်တဲ့စုံငင်းနေအတွက်ပဲပြည်လည်မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့သတိကံကြီးလိုက်တာနဲ့ဒါဒီသတိကံကဒီဟာလေးကတစ်ခုနှစ်ခုသုံးခုလေးခုဟုတ်လားဒီအကြီးနဲ့ဆိုရင်စုစုပေါင်းသတိကံ၅ခုရှိတယ်ဆိုတော့သိတယ်အဲ့တော့ဒီလိုမျိုးပု
လေးကျွန်တော်တို့တစ်ခုရှိပါတယ်ပုံစံလေးလေးနဲ့တွက်ကမှာပါဒါเนาะပုံစံလေးမှာအစားသွင်းပြီးတော့တွက်လိုက်ရောမှာပဲဟုတ်เนาะအဲ့တော့ဒီအောက်ဖက်ချမ်းကဒီအောက်ဖက်ချမ်းကဒီလိုမျိုးနေရာလေးကိုကျွန်တော်ကဟာလာ1လို့ကျွန်တော်ယူလိုက်မယ်အဲ့လိုပဲဒီဘက်ချမ်းကဟာလေးကိုလည်းကျွန်တော်ယူလိုက်မယ်1 2ပေါ့เนาะအဲ့လိုကြီးတွက်လိုက်မယ်เนาะအဲ့ဆို1 2ဆိုတော့စုံနဲ့စုံသွားတယ် even နဲ့စုံသွားတယ်ဟုတ်เนาะဘာနဲ့စုံသွားလဲဆိုတော့စုံနဲ့စုံသွားတယ်အဲ့တော့စုံနဲ့စုံသွားတဲ့အတွက်ကြောင့်မလို့အပေါ်လေးမှာပေါ့เนาะ if and is even เนาะev ian ivan an ga no song ngain phit khae mae so yin nam ma raw thwai ngae tri gan ye a ye twet sha mae formula ga ba phit mle so 1 over h multiply n multiply n plus 2 yin 2n plus 1 yin square bracket ne pyan myo pait lai yaw mae hob no thi ya mae thin ne hob bi ပြီးတဲ့အခါမှာအစားသွင်းရမယ်ကျွန်တော်တို့ကเนาะအဲ့တော့အစားသွင်းမယ်ဆိုတော့ဒီမှာဆိုတော့သူကဒါအန်ကစုံနဲ့စုံသွားတဲ့အတွက်ကြောင့်မလို့အန်နေရာမှာ2ကိုအစားသွင်းရမှာဖြစ်ပါတယ်ဟောဒီအန်နေရာတွေမှာကျွန်တော်2ကိုလိုက်အစားသွင်း equal to 1 over h เนาะအဲ့1 over h အဲ့တော့အန်နေရာမှာ2ကိုအစားသွင်းမယ် 2 multiply 2 plus 2နောက်တစ်ခါဒီဘက်က2 multiply 2 plus 1ဝင်ပြန်ခတ်နော်ဟောပြီနော်အဲ့ဒီအထိနားလည်မယ်ထင်တယ်ဟောပြီဒါဆိုရင်ဆက်ကြည့်အောင်အဲ့တော့ဒီလိုဆိုရင်ဒါက1 over h ကဒီတိုင်းပဲနှစ်ပေါင်းတော့ဒါ4နော်ဟောပြီနော်4 2 4 8 h multiply 4 4 2 4 8ဟောပြီ2 2 4 4နော်4ဆို1နဲ့ပေါင်းတော့5ဖြစ်ပါဟုတ်ပြီနော်အဲ့တော့8 5 4 40 40ကို8နဲ့ထပ်စား5ပဲရမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီဗီဒီယိုမှာနော်ပရမပုံရဲ့သတိခံအရေးတော့5ခုရှိမယ်ဟုတ်ပြီနော်ဒါပုံသင်နည်းနဲ့ထည့်ပြီးတော့ရေတွက်တာပေါ့မျက်စိနဲ့ကြည့်လိုက်တာနဲ့ရေတွက်လို့ရတာဆိုတော့မှန်တယ်ဒါပေမဲ့ဟို trick ကိုသိအောင်ပေါ့နော် formula နဲ့ကျွန်တော်တို့ trick လို့ပြောလို့ရတယ်ဟုတ်လား formula နဲ့ဒါဒီလိုမျိုးအရင်များလာတဲ့သတိခံတွေကြရင်ဒီ formula လေးနဲ့မှအဆင်ပြေမှာဒီတိုင်းတစ်ခုစီလိုက်ပြီးတော့ရေတွက်ဖို့ဆိုတာအင်မတန်လေးခဲရင်ပါเนาะအဲ့တော့ formula နဲ့ဆိုတော့မခဲရင်တော့ဘူးပေါ့เนาะဟုတ်ပြီเนาะအဲ့ဒါဆိုဒုတိယပုံဆက်ကြည့်အောင်အဲ့ဒုတိယပုံမှာလည်းအဲ့လိုပဲအဲ့ဒီလိုနေရာလေးကိုကျွန်တော်တို့ကเนาะ1လို့မှတ်မယ်အဲ့လိုပဲပြီးရင်ဒီလိုနေရာလေးကို2ပြီးရင်ဒီလိုနေရာလေးကို3เนาะဒီဘက်အချုံ outside နေတဲ့ဘက်မဟုတ်เนาะအချုံအပေါ်ရောက်နေတဲ့ဘက်เนาะအဲ့ဒီလိုမျိုးသတိခံဒီလိုထဲပုံစံပေါ့ဗျာဒီလိုနေရာကြီးကတော့4ဒါဆိုရင်ဒီသတိခံတစ်ခုလုံးဒါ even အတွက်ကျွန်တော်တို့စက်တပိုင်းဖြစ်တာပေါ့နော်စုံကိန်းတွေအတွက်ပဲဒါပြည့်လည်စေတာပေါ့နော် formula ကိုပြောတာနော် formula အဲ့တော့မအတွက်လည်း formula တသက်ရှိတယ်နော်အဲ့ဒါနောက်ဗီဒီယိုမှာပဲထပ်ပြောတော့မယ်နော်ဒီဗီဒီယိုကတော့ကျွန်တော်အရင်ရှင်းပါဆိုလို့စုံကိန်းတွေအတွက်ပြောမယ်ဟုတ်ပြီဒါဆိုရင် formula ကစောစောအတိတဲ့အတိုင်းပဲဟလာကျွန်တော်တို့1 over h ဟလာ n multiply n plus 2ဒါတိုင်းနဲ့ပဲသွားမှာ 2n plus 1နဲ့မြောက်ဟလာဟုတ်ပြီအဲ့တော့ဒီမှာသွားကြအောင်အဲ့တော့1 over h เนาะပြီးတော့ n multiply ပြီးတော့ n plus 2ပြီးတော့ 2n plus 1ဖြစ်ပါပြီးတော့ကွင်းပြန်ခတ်ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ1 over h เนาะ n နေရာမှာဒီကကြတော့ဒါကဟိုဖြစ်သွားပြီ n နေရာမှာ4ထည့်ရမှာဒီကနောက်4နဲ့စုံပါတယ်တော့เนาะအဲ့တော့4 multiply เนาะ4 multiply 4 plus 2เนาะ4 plus 2ဖြစ်တယ်။ဟောပြီးခွင်းခတ်မယ်ဒီဘက်မှာအဲဒါ4ထည့်လိုက်ရင်4 2 4 8เนาะ h plus 1ခွင်းပြန်ခတ်
1 over h. That's a linear bound, no? No? Chop. Chop lily, nascently. 24 multiply. Or, you know, shinette bound of goes or 9. You got it, sorry, square bracket, yeah, your color. How it does, eh? The gown chain line, no? Shitterly, shit only, hella. Shit only, nascently. Don't go, nascent, con. No? 3 กันอยู่แล้วซื้อซื้อว่า27.5ไงရှိတယ်အဲ့ဒီပုံမှာ3 กันอยู่แล้วซื้อซื้อว่า27.5ไงရှိတယ်စုံကိုဘယ်လိုပုံစံမဲလာလားဒီလိုမျိုး3 กันအဆင့်2ပုံစံတွေကိုကျွန်တော်ကအီဗန်ဖြစ်တယ်ဆိုရင်ဒီ1/h အဲ့တော့ဒီ off နံပါတ်တွေအတွက်ဆိုရင်ဘယ်လိုလာမလဲဆိုတော့နောက်ဗီဒီယိုမှာထပ်ပြီးတော့ရှင်းပြပါမယ်အဲ့တော့ဒီဗီဒီယိုကတော့ဒီလောက်ပါပဲအဲ့တော့ဒီလိုပုံစံမျိုးဒါဘယ်လိုပုံစံမဲလာလာစုံဆိုရင်ဟာလာဘယ်လောက်ပဲများများဒါကျွန်တော်တို့လော်လော်လေးဖြည့်ရှင်းလို့ရပါတယ်နော်လုံးဝဒါမှန်ကန်တဲ့နည်းလမ်းတစ်ခုပါဖော်မူလာထဲမှာထည့်ပြီးတော့တွက်တာနော်ဒီဗီဒီယိုကတော့ဒီလောက်ပါပဲဒီဗီဒီ
ตรงนี้ชื่ออันนี้ท่าบ่เนาะสงผิดแต่อันนี้ท่ากับ 1 2 3 ไอ้หลุนนี้ยีไล่ป่ะเอาเนาะไอ้หลุนยีพี่ว่าแต่คําว่าติกองอ่ะแอนดัมโบอ่ะ 3 สุบาสุ if a k is all เนาะอันก็มาผิดแค่มั้ยสุยิง นำมาတော့ try เลย 3 กันอีกตัวกับส่งผิดแค่ตรงอ่ะ formula เนี่ยตึกมากกว่าเอาล่าสุดมา 1 หน่งไล่อ่ะนี่ตะคู่เว้ยสิเนาะพอพี่อ่ะแล้วทีมานำมา try เลยสุยิง formula ก็ 1 over h multiply m multiply m plus 2 multiply 2m plus 1 ပြီးအဲ့ဒီကောင်ကိုမလုပ်ရမလဲဆိုတော့ဒါစုံရဲ့ formula စုံရဲ့ formula ကိုတင့်နှုတ်လိုက်ရအောင်เนาะပြီးရ formula နောက်က square bracket နဲ့ပြန်ပိတ်ဟုတ်ပြီเนาะဒါဆိုရင် 1 over h เนาะအဲ့တော့အဲ့နေရာမှာဘယ်လောက်ထည့်မှာလဲဆိုတော့ 3 ကိုထည့်เนาะ အနေရာမှာ 3 ကိုထည့်အဲ့တော့ဒီ အနေရာမှာ 3 ကိုထည့်လိုက်ရင် 3 plus 2 ဆိုတော့ 5 ရှေ့က 3 နဲ့မျှောက်ရင် 15 multiply အဲ့တော့ပြီးတော့ 2m plus 1 ဆိုတော့ အနေရာမှာ 3 ကိုထည့်ဟုတ်ပြီ အနေရာမှာ 3 ကိုထည့်တော့ ဒါ 1 နဲ့ပေါင်းရင်ဒါ 7 ဖြစ်သွားမှာ 15 multiply 7 နောက်ကဘာလဲဆိုတော့ negative 1 sorry နောက်က minus 1 တင့်နှုတ်အောင်နော် တင့်နှုတ် ဟုတ်ပြီအဲ့တော့ဒီလိုပုံစံပေါ့နော်ဒီလိုပုံစံဆိုရင်ဒါ 1 over h နော် 1 over h ဒါဆိုရင်ဒီမှာကဘာရမလဲဆိုတော့ 104 နော်ရှင်းလိုက်တော့ဒါ 8 တလီ 8 ဒါဆိုရင်ဟောဒီပုံစံလေးမှာ 3 ကစုစုပေါင်း 13 ခုရှိမယ်ဆိုတဲ့အဓိပ္ပာယ်နော် 3 ကံယူတဲ့စုစုပေါင်း 13 ခုရှိပါတယ်။အဲ့ဒီ formula အတိုင်းပဲအောက်ကပုံစံကိုဆက်ပြီးတော့လေ့လာနော်အောက်ကပုံစံဆိုရင်အချွန်လေးမှာဟုတ်တဲ့ပုံစံကနှစ်ခုရှိတယ် 1 2 ဟုတ်လား 4 5 1 2 3 4 5 စုစုပေါင်း n ကဘယ်လောက်ဖြစ်သွားလဲဆိုတော့ 5 နော်စုစုပေါင်း n က 5 ဖြစ်ပါတယ်အဲ့ဒါကို number of find ရေး 3 ကအရင်အတွက်ရှာမယ်ဒီပုံမှာ 3 ကအရင်အတွက် number of triangle 3 ပဲအရင်ကရှာမယ်အဲ့တော့ formula ကတော့เนาะစုံဖြစ်တဲ့ formula ကိုတင့်နှုတ်မဲ့အတိုင်းပဲเนาะအဲ့တိုင်းပဲလုပ်ရမှာသူကမဖြစ်တဲ့အတွက်ကြောင့်မို့ 5 ကဒါမနဲ့စုံလား
Okay, no? Okay, that's one over h formula ma dai yai de kha de tan mi lo a sa twin lo no 1 over h multiply no and multiply n plus 2 so ro formula pyein lai paw me no formula yi lai paw pi lo ma a sa twin lo pi lo 2n plus 1 pi lo naw ga minus 1 naw no aw pi lo kwin myan pait de da tu formula 1 over h n ni ma 5 phit me no n ni ma di ga 5 phit me 5 so 5 plus 2 no 5 plus 2 5 plus 2 so ywa ya no 5 plus 2 so 7 n ne tha myaw n ga 5 so 35 multiply n ni ma 5 ko the 30 17 pi lo ပေးမှာတက်နှုတ်ထားတာရှိသေးတယ်နော်ဟုတ်နော် order operation ရဒီ multiply ကိုအရင်ရှင်းရဒါဆိုရင် 1 over h multiply အဲ့တော့3 and 1 85ဖြစ်တယ်ပြီးတော့ညှောင်းလိုက်နော်ပြီးတော့ minus 1ဒါဆိုရင် 1 over h နော် 1 over h multiply အဲ့ဒီကောင်က3 and 1 854ဖြစ်ပါเนาะဒါဆိုရင်သွားပြီးတော့ညှောက်เนาะ8 4 4 32เนาะ4 4 32 32ဆိုတော့6 8 8 4 64အဲစုစုပေါင်းထွိုင်ငယ်ကဒီမှာ48ခုရှိပါဟောဒီ3ခိုင်တစ်ခုလုံးမှာမနဲ့စုံတဲ့အတွက်ကြောင့်မလို့ထွိုင်ငယ်ရေတော့က48ဖြစ်ပါတယ်48ခုရှိပါเนาะအဲ့တော့ဒီမှာကြတော့ထွိုင်ငယ်ကเนาะအရေတော့က73ခုရှိပါတယ်ဒါကမနဲ့ပတ်သက်ပြီးเนาะတွက်ပြရပါရှေ့ဗီဒီယိုမှာတော့စုံနဲ့ပတ်သက်ပြီးတွက်ပြခဲ့စုံကတော့တင့်နှုတ်ဆရာမလို့เนาะစုံကတင့်နှုတ်ဆရာမလို့စုံနဲ့ပတ်သက်ပြီးဒါပြခဲ့ပြီးပါအခုကမမှာပဲနောက်ကဘာနှုတ်ရလဲဆိုတော့ဟောဒီတင့်နှုတ်ပြရเนาะဒီဗီဒီယိုတော့ဒီလောက်ပါပဲ